Okay, aku phobia magato chanoto aku window 10 le khizane le window 11 le twitch la so ka babe biro window 8 ma ge ga Microsoft account လေးနဲ့တော့တချို့တစ်ဝက်ကတဖြည်းဖြည်းနဲ့ရင်းနှီးလာတယ်တက်မှာတော့ Microsoft account ကိုနည်းနည်းတွင်နေကြကြလေးသုံးလာပြီအခု7ကိုရောက်လာပြီเนาะ11ရောက်လာပြီဆိုတော့က11မှာလေဆိုတော့တော်တော်ကလေးအများစုကအကျွမ်းတဝင်ဖြစ်လာတော့အဲ့မှာ password မေးတဲ့ပြဿနာကြီးကြုံလာကြပြီတချို့တော့ဘက်တွေလိုက်သုံးလာလူတွေMicrosoft ကသုံးခြင်းအဖြစ်ဘာအကျိုးကျေးဇူးကြလဲဆိုတော့တန်ရောကျွန်တော် game တွေ software တွေလိုအပ်တဲ့ software တွေဆိုရင်ကျွန်တော် Microsoft account ကနေပြီးတော့ရယူပိုင်ခွင့်ရှိတယ်ဆိုတော့ wireless display ပြောင်းနေတယ်ဆိုရင် Microsoft account နဲ့ယူလိုက်မယ်ကျွန်တော်တို့ browser နေပြီးတော့အရင်တော့ Windows လို့ browser နေပြီးတော့ကျွန်တော်တို့သွားပြီးတော့ supporting Microsoft supporting website သွားပြီးတော့လိုက်ရှာစေရမလို့တော့ဒါမျိုးတွေပေါ့နော် okay ဆိုတော့အဲ့ဆိုရင်ကျွန်တော်တို့ဒီမှာပြောပြစရာအများကြီးရှိတယ်အဲ့တော့ဘယ်လိုကြည့်မလဲပေါ့နော်ဘယ်လိုကြည့်မလဲဆို Microsoft account ကိုအရင်တော့ Gmail account မှတ်ထားမယ်ဆိုရင် Gmail account ကိုဆိုရင် Gmail password တွေပြန်ကြည့်မယ်ဆိုရင်ကျွန်တော်တို့ကိုယ့် Gmail account ဝင်ပြီးတော့ security tab မှာဝင်ပြီးတော့ remember password တာကြည့်ရအဲ့ဒါ Chrome တို့ Mozilla တို့ပေါ့နော် Chrome တို့ Mozilla တို့အဲ့တော့ဘာပဲ Chrome Mozilla Microsoft 8မှာလည်းပြရတော့ကျွန်တော်ဒီ Microsoft 8မှာ Microsoft account ကြတော့ကျွန်တော် Microsoft 8မှာပဲကျွန်တော်တို့ကြည့်ရှုဖို့အတွက်လိုအပ်တယ်ဆိုတော့အဲ့တော့ Microsoft Edge account လေးရှိဘူးလဲလိုတယ် Microsoft Edge browser လေးရှိဘူးလဲလိုတယ်ပေါ့နော်ဒီကောင်လေးပေါ့နော်ဒီကောင်လေးရှိဘူးလို့တယ် okay ဆိုတော့အကောင်လေးလည်းရှိဘူးလို့တယ်ဆိုတော့ကျွန်တော်ဒီကောင်လေးဆက်မှတ်ထားဖို့လိုတယ်ပေါ့နော်ဟုတ်ပြီအဲ့တော့ကျွန်တော်ဒီကောင်ဖွင့်လိုက်မယ်ဆိုတော့နော်ကျွန်တော် Microsoft account မင်းနေပေါ့နော်အဲ့လို expert account မင်းနေပေါ့နော်အကောင်မင်းနေတယ်မင်းနေတယ်ဆိုတော့က MSN ပေါ့နော် MSN ကျွန်တော် MSN ဟို Microsoft account ဝင်အဲ့လို expert ကိုဝင်နေ MSN ကိုသွားရတယ်နော် MSN ကိုသွားရတယ်အဲ့ဒီမှာ Microsoft account MSN အောက်လို့နော်သူ official ကျွန်တော် browser နော်search engine ပေါ့နော် search engine ပေါ်လာ okay search engine လေးဟိုပေါ်လာတော့ဒီသူ့ရဲ့ search engine ကိုဝင်လိုက်တယ်နော် Microsoft okay ပြီးတော့ဒီဘက်တောင်းပါနော် okay ဒီဘက်တောင်းမှာ outlook.com ဆိုတာရှိတယ် outlook.com လို့တစ်ချက်နေလဲပြီးတော့ outlook.com ရရှိသွားပြီနော်ဒါလည်း line နဲ့ငယ်ကြာနေလို့စောင့်ပြီပေါ့ okay ဒါဆိုရင်ပြီးဒီကောင်ကျွန်တော်ကဝင်မိသားပေါ့နော်ဝင်မိသားဖြစ်နေတယ်ဝင်မိသားဖြစ်နေတော့ဟိုဒါကတော့မဝင်ရသေးဘူးပေါ့မိနေလို့ပဲသဘောထားလိုက်ပေါ့နော်မိနေလို့ကိုကမိနေပေါ့ဆိုတော့ကို password တွေဘယ်လိုရမှန်းမသိဘူးဖြစ်နေတယ်နော် password တွေဘယ်လိုရမှန်းမသိဘူးပြန်မိနေ forget password နေတာတဲ့စာရေးကိုဒီကဝင်နော်ကျွန်တော်ပြောချင်တာဝင်ဒီ password ကြီးရှိမှတရားကြီးဝင်ထားမှ password ပြန်ကြည့်လို့ရတာမဟုတ်ပါဘူးနော် Facebook တွေလို့ Google Gmail တွေလို့ဝင်ထားမှဒီ password ကြည့်လို့ရတာမဟုတ်ပါဘူးနော်ကျွန်တော်ပြောတာဒါကြီးကဒီတစ်ခုလုံးကြီးကမရှိဘူးလို့ပဲသဘောထားတယ်နော်မဝင်ရသေးဘူးသဘောထားပဲကျွန်တော်ကဒီထဲမှာတွားကြည့်ကျင်တာမဟုတ်ပါဘူးနော်ဆိုတော့ဒီထဲမှာတွားကြည့်ကျင်တာမဟုတ်ပါဘူးဒီ browser မှာကြည့်ကျင်တာပါနော်ဟုတ်ပြီဆိုတော့ဒီ browser မှာကျွန်တော်တွားကြည့်မယ်ဆိုတော့ဒီကောင်ကျွန်တော်ပြန်ပိတ်လိုက်မယ်နော်ဒီကောင်ပြန်ပိတ်လိုက်မယ်ဒီကောင်မရှိဘူးကျွန်တော် browser ကြည့်တယ်ရှင်းလေးပါ browser မှာတွားကြည့်မယ်ဒီ browser မှာဒီအဆက်30 setting ကိုလက်ရှာမယ်ကျွန်တော်အဆက်30နှိပ်ပြီးတော့ setting နော်ဒီအောင်မှာ setting လက်ရှာ okay setting ကိုရောက်ပြီ okay setting ကိုရောက်ပြီဘယ်ကိုတွားကြည့်မလဲ password နော် setting ရောက်ရင် password ကိုရောက်ပြီနော် setting ရောက် password ကိုရောက်ပြီ okay အမှန်ကတခုရှိတာက password မှာကျွန်တော် sign in ဘာပဲဝင်ပေါ့နော်ဆိုလိုတဲ့တပည့်ကဘာပဲဝင် browser ပဲ browser မှာဘာပဲဝင် Gmail ပဲဝင်ဘာပဲဝင်ကျွန်တော်တို့ဒီ password လေးကို save auto save ထားဖို့အတွက်ကို offer เนาะကျွန်တော်ကန်လန်းထားတာလေးကိုကျွန်တော် on ထားပါမယ်เนาะကျွန်တော် review password fee လေးကိုလည်း on ထားပါမယ်เนาะ okay အဲ့တော့ကျွန်တော်တို့ကဒီကောင်တော့ set online ကနေတော့ဒါတော့မလိုပါဘူးเนาะ okay ပြီးရင်တော့အောက်ကိုနည်းနည်းဆွဲချပါဒီမှာ 6 password
you have one safe password ဆိုတော့ဒီမှာကျွန်တော်တို့က Gmail ဒီ browser မှာလည်း Gmail ဝင်ခဲ့ရင်ကျွန်တော်တို့သူကမှတ်ပေးထားမှာပဲဖြစ်ပါတယ်เนาะGmail password ကိုမှတ်ပေးထားမှာဖြစ်ပါတယ် okay အဲ့တော့ကျွန်တော်ကြည့်လိုက်တော့ဒီမှာဆိုရင်ကျွန်တော် user name ကမောင်ဝင်းဆွေเนาะ okay မောင်ဝင်းဆွေဆိုတဲ့ account password ကဒီမှာเนาะ okay ဒီမှာမျက်လုံးပုံရှိပါတယ်เนาะမျက်လုံးပုံလေးကိုနှိပ်လိုက်မယ်ဒါဆိုသူ့ရဲ့ password ပါเนาะမျက်လုံးပုံလေးကိုနှိပ်လိုက်မယ်เนาะသူ့ရဲ့ password ပြီးတော့ကျွန်တော် password ပြန်ပေးလိုက်ဝေးဒါဆိုရင်သဘောပေါက်နားလည်ပြီးထင်ပါတယ်เนาะ Microsoft Edge မှာ password ပြန်ကြည့်နေ Microsoft Edge browser မှာ Microsoft Outlook expert.com ပေါ့နော်အော်လို့ Microsoft account password ပြန်ကြည့်နေကို Microsoft Edge browser မှာကြည့်နေသိရှိလောက်ပြီးထင်ပါတယ်เนาะအားလုံးကိုပဲကျေးဇူးထူးတင်ရှိပါတယ်เนาะ